ားလုံးပဲမင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ live ကိုလာရောက်ပြီးတော့မှအားပေးကြတဲ့မိတ်ဆွေတို့တယောက်ချင်းစီတိုင်းကျွန်တော်ရဲ့အကူဒီအမရဲ့ညီမလေးတွေအကုန်လုံးတယောက်ချင်းစီတိုင်းကိုကျွန်တော်ဒီနေရာနေပြီးတော့မှကျေးဇူးတင်တယ်ဆိုတဲ့အကြောင်းလေးအရင်ဆုံးလေးပြောပြရတယ်ခင်ဗျာပြီးတော့ကျွန်တော်ရဲ့ live လေးကိုဘယ်မျိုးနယ်တွေကနေပြီးတော့မှအားပေးနေရလဲဆိုတာဒီတစ်ချက်လေးမှတ်ပြီးပါဦးဆိုတော့ကျွန်တော်ရဲ့ရေရာလေးတွေစပြောမယ်ရတရားလေးစပြောမယ်ဆိုတော့ကျွန်တော်ပထမဦးဆုံးကျွန်တော်လစ်ပိုရတရားနဲ့စပြောမှာပါလစ်ပိုရတရားပေါ့နော်လစ်ပိုရတရားကလွန်ခဲ့တဲ့2022လောက်တော့အရင်ကောင်းတဲ့ရတရားပါအဲ့ရတရားနဲ့ပတ်သက်ပြီးတော့မှအဆင်ပြေသွားတဲ့သူတွေတော်တော်များတယ်ပြီးတော့အဲ့ရတရားကိုလုပ်ပြီးတော့မှတော်တော်လေးကိုဘယ်လိုပြောမလဲငွေကြီးပိုင်းနဲ့ပတ်သက်လို့ရောမြေတားကြီးပိုင်းနေရောအဆင်ပြေတဲ့သူတွေများတယ်ဒီအတွက်ကြောင့်ကျွန်တော်လစ်ပိုရတရားလေးကိုပြန်ပြောပြပေးပါမယ်ဆိုတော့ကျွန်တော်နေမကောင်းလို့နော်လေဘိုရေဒီယာလေးကိုကျွန်တော်ပြန်ပြောပြပါမယ်။အဲ့ရေဒီယာလေးစမပြောခင်ကျွန်တော်ရဲ့ live လေးကိုအရင်ဆုံး like and share လုပ်ပြီးတော့မှအားပေးတော့ပါအောင်ခင်ဗျာ။ Okay ဆိုတော့ရေဒီယာလေးစရအောင်။လေဘိုရေဒီယာလေးပါ။လေဘိုရေဒီယာကျွန်တော်ဘောမိန်နဲ့ခဲရနဲ့ရှိမယ်ဆိုဘောမိန်နဲ့စရနဲ့ရှိမယ်ဆိုလို့ရှင်တစ်ချက်လေး live မှတ်လိုက်နော်။တော်ပြီနော်။လေဘိုရေဒီယာလေးလုပ်ဖို့အတွက်ဆိုလို့ရှင်ရင်ကျွန်တော်လေဘိုပလင်းလေးဒပလင်းလိုအပ်တယ်။လေဘိုပလင်းကအလုပ်ဖြစ်မယ်ဆိုရတယ်။ကျွန်တော်ပလင်းနဲ့မှာဗမာအရေးကြီးပိုင်းပါကြမလို့လီပိုပလင်းအခွန်ပေါ့နော်။လီပိုပလင်းအခွန်လေးတစ်ချက်လိုအပ်ပါတယ်ခင်ဗျာ။လီပိုပလင်းအခွန်လေးရပြီဆိုရင်လီပိုပလင်းအခွန်လေးရပြီဆိုရင်ကျွန်တော်ဖျောင်းနိုင်လေးလိုအပ်ပါတယ်ခင်ဗျာ။ဖျောင်းနိုင်ကကျွန်တော်သူကရောင်စုံလေးရှိမယ်ဆိုပိုကောင်းတယ်။လိုအပ်တဲ့အရောင်တွေကအနီရောင်လေးလိုတယ်။အပြာရောင်လေးလိုတယ်။အဝါရောင်လေးလိုတယ်။အစိမ်းရောင်လေးလိုတယ်။ဟုတ်ပြီနော်လိုက်မယ်နော်လိုက်မယ်နော်မိတ်ဆွေတို့နော်လိုက်မယ်နော်လီပိုပလင်းအခွန်လေးတစ်ခုလိုအပ်ပါတယ်လီပိုပလင်းအခွန်လိုအပ်ပါတယ်ပြီးရင်ဖျောင်းနိုင်အနီးအပြားအဝါအစိမ်းလိုအပ်ပါတယ်ကျွန်တော်တစ်ခုချင်းနေရှင်းပြမယ်နော်ဖျောင်းနိုင်အနီးရောင်ကကြတော့အတိုက်ခံတွေများနေတယ်ကံညံ့နေတယ်အခက်ခဲတွေများနေတယ်အတိုက်ခံတဲ့ပတ်သက်တဲ့ကိစ္စတွေမှာသုံးတာအပြားရောင်ကကြတော့ပညာရေးဘိုင်းနဲ့ပတ်သက်တာဆာမွေးဖြေရမှာအင်တာဗျူးဖြေရမှာတို့ပြီးတော့အင်တာဗျူးဆာမွေးပွဲပြီးလို့ရှိရင်အလုတ်လျှောက်တာမျိုးတွေအလုတ်ရှာတာမျိုးတွေဒါမျိုးတွေတော့တော့မှာအဝါရောင်ကကျတော့ကျမ်းမာရင်နဲ့ပတ်သက်လို့တော့မှာကျမ်းမာရင်မကောင်းတာကျမ်းမာရင်ညံ့နေလို့အခက်ခဲများနေလို့ဒါတွေတော့တော့မှာအစိမ်းရောင်ကကျတော့ကျွန်တော်ငွေကြီးတော့တော့မှာမိတ်ဆွေမှတ်ထားပြီနော်မှတ်ထားပြီနော်လစ်ပိုပလင်းအခွန်လေးလိုအပ်တယ်ဖျောင်းနိုင်အနီးအပြားအဝါအစိမ်းလိုအပ်တယ်အကို့အတွက်အသုံးပြုရင်အသုံးပြုရမယ်ပေါ့နော်ဆိုတော့ကိုကိုရိုင်းကဒီလစ်ပိုရတရားကိုငွေကြီးအပိုင်းမှာအဆင်ပြေသေးဖို့အတွက်သုံးမယ်ဆိုရင်ဖျောင်းနိုင်အစိမ်းတတိုင်းပဲလိုတယ်နော်ကိုကိုရိုင်းကကျမ်းမာရေးအတွက်ဒီလစ်ပိုအော်ဒီပါဒီမှာနော်ကျွန်တော်ရေဒီယာလေးလုပ်ခုရဲဆိုရှိရဒီမှာကိုမမတော့လာမှတ်မိတွေ့လားလစ်ပိုပလင်းပေါ်မှာအစိမ်းရောင်ဖျောင်းနိုင်ထုံးပြီးမှာနေတိုင်းဈေးရောင်ကောင်းတယ်တွေ့လားနော်ကွန်မန်လေးကိုတစ်ချက်ရှိုးမိတ်ဆိုနော်ကွန်မန်လေးကိုတစ်ချက်ကြည့်လိုက်ကွန်မန်လေးကိုကြည့်လိုက်နော်โอเคဆိုတော့ကျွန်တော်ပြောပြမယ်နော်ပြောပြရလေးတခြားနားအောင်နော်ကိုကိုရိုင်းကဈေးရောင်ကောင်းမှုအတွက်သုံးပါစီးပွားလက်လာပါကောင်းမှုအတွက်စီဝါရေးနဲ့ပတ်သက်လို့အဆင်ပြေသေးဖို့အတွက်ငွေကြီးပိုင်းအဆင်ပြေသေးဖို့အတွက်ငွေကြီးနဲ့ဆက်စပ်လို့ကောင်းမွန်သေးဖို့အတွက်ငွေဝင်စေဖို့အတွက်ဒီစီဝါရေးတိုးတက်ဖို့အတွက်ဒီသုံးမယ်ဆိုရင်ဒီလစ်ပိုပလင်းပေါ်မှာဖျောင်းနိုင်အဆိမ်းရောင်လေးတင်ထိုးဟုတ်ပြီနော်ပညာရေးအတွက်သုံးပါဆောင်ဝဲဖြည့်ဖို့အတွက်အင်တာဗျူးဖြည့်ဖို့အတွက်ဂျပန်အင်တာဗျူးဖြည့်ဖို့နိုင်ငံခြားမြန်မြန်သွားစေဖို့ဒါတွေတွေသုံးမယ်ဆိုရင်အပြာရောင်ဖျောင်းနိုင်လေးလစ်ပိုပလင်းပေါ်မှာတင်ထိုးဒါလစ်ပိုပလင်းလေးရှိမယ်ဗျာလစ်ပိုပလင်းရဲ့အပေါ်ကနေပြီးတော့မှအပေါ်အဖုံးလေးရှိတယ်အဲ့ပေါ်ရင်တင်ထိုးလိုက်နော်ဟုတ်ပြီလားလီပိုပလင်းလေးလိုအပ်တယ်ဖျောင်းနိုင်အနီရောင်ကိုကအနီရောင်ထုံးမယ်ဆိုအနီရောင်ဘာအတွက်ကောင်းလာလဲဆိုတော့အတိုက်ခံတော့အတိုက်ခံတဲ့ပတ်သက်တာအဲပြီးလို့ရှိရင်ကိုကအတိုက်ခံနေခက်ခဲနေများနေလို့ရှိရင်ဒါအတွက်သုံးတာပေါ့နော်နောက်တစ်ခုအခြေရကကျွန်တော်ပန်းရအခြေအတွက်သုံးနေတာဆိုပန်းရအောင်တော့သုံးတာဒီလီပိုရေရာတော်တော်လေးကိုထူကြရရေရာနော်မိတ်ဆိုနော်ကျွန်တော်ကိုဘယ်မျိုးနေရာလေးကြည့်နေရလဲဘယ်မျိုးနေရာလေးကြည့်နေရလဲကွန်မန့်ထဲမှာတစ်ချက်လေးရေးထားပေးအောင်လီပိုရေရာလေးကိုသိရဆိုလဲ review လေးလေးကွန်မန့်ထဲမှာဝင်ရေးထားပေးအောင်ဟုတ်ပြီနော်အဲ့ဒါဆိုတော့ကိုကိုရိုင်ကစီးပွားရေးအတွက်သုံးမယ်ဆိုရင်ဖျောင်းနိုင်အစိမ်းရောင်လေးဝယ်ပါကျွန်တော်တို့ဒီရန်ကုန်မှာဆိုတော့ဒီ ocean ဟွာဒီမှာ city map တွေမှာဝယ်လို့ရတယ်ပြီးတော့ကျွန်တော်တို့ဟိုမြေဒီဂုံးဘက်က separate မှာလည်းမသိဘူးအဲ့မှာလည်းဝယ်မယ်ဆိုရတယ်ဖျောင်းနိုင်အဟွာကတော့ဝယ်ရလွယ်ပါတယ်ဖျောင်းနိုင်အပြာလည်းအဲ့လိုဖျားဆောင်တဲ့နေရာတွေမှာဆိုရှိတယ်ရှာဝယ်ပါဖျားဆောင်တဲ့နေရာမှာများသောအားဖြင့်ရှိတယ်အဲ့ဒါဆိုတော့ဖျောင်းနိုင်အပြာဖျောင်းနိုင်အစိမ်းဖျောင်းနိုင်အဝါပန်းရောင်အနီလိုပါရင်နော်ကိုကိုရိုင်းကမြစ်တာကြီးအစင်ပြေသေးဖို့အတွက်မြစ်တာကြီးနဲ့ပတ်သက်လို့ခက်ခဲတဲ့သူပြေသေးဖို့မြစ်တာကြီးနဲ့ပတ်သက်လို့ကောင်းမွန်သေးဖို့အတွက်သုံးမယ်ဆိုရင်လစ်ပိုပလင်းပေါ်မှာဖျောင်းနိုင်ပန်းရောင်လေးတင်ထုံးပေးပါတင်ထုံးရမယ့်အချိန်ကကျတော့ကျွန်တော်မနက်ခင်းခရနိုင်၈နာရီလောက်ဖြစ်မယ်ဆိုရတယ်ညခင်းမှလုပ်မယ်ဆိုလို့ရှင်လည်းရတယ်အဲကိညခင်းမှလုပ်မယ်ဆိုရင်တော့ညခင်း၉နာရီ၁၀နာရီလောက်မှလုပ်ပေါ့မနက်ခင်းမှလုပ်မယ်ဆိုရင်မနက်ခင်း9:00နာရီ9:00နာရီအလင်းသက်တဲ့ချိန်ဒီမှာလုပ်လို့ရပါတယ်ဖျောင်းနိုင်လေးကတတိုင်းပဲထုံးပေးုံပဲတချို့ကတော့ဇက်တိုက်ထုံးတာဇက်တိုက်အဆင်ပြေတဲ့ဆရာကြီးဆိုလဲထုံးတက်တာမရှိဘူးကိုနဲ့အဆင်ပြေတယ်ဆိုအဆင်ပြေတယ်လို့ထုံးဟုတ်ပြီနော်ဒါကလစ်ပိုရေရီယာနော်မိတ်ဆိုလစ်ပိုရေရီယာကိုနားလည်ပြီနော်မိတ်ဆိုနော်
လစ်ပိုရေရီယာလေးကိုနားလည်ပြီနော်လစ်ပိုရေရီယာလေးလောက်ဖူးတဲ့သူတွေကွန်မန့်လေးမှာအဆင်ပြေပြီတဲ့အကြောင်းလေးတစ်ချက်လေးမှတ်ပေးပါအောင်ခင်ဗျပြီးတော့ share လေးနှိပ်တော့ပါနော် okay ပါဒါလေးရဲ့လစ်ပိုရေရီယာပါလစ်ပိုရေရီယာတော်တော်လေးအဆင်ပြေပါတယ်များသောအားဖြင့်စီးပွားရေးပိုင်းနဲ့ပတ်သက်လို့ကျွန်တော်ရဲ့မိတ်ဆွေတွေခက်ခဲတာများတာဖြစ်တဲ့တို့ကဒီစီးပွားရေးနဲ့ပတ်သက်တဲ့အရာဖျောင်းတဲ့အစိမ်းကြောင့်လေဒီလစ်ပိုပလင်းပေါ်မှာတင်ထိုးပေးပါခင်ဗျဒါဆိုရင်ဒီငွေကြီးနဲ့ပတ်သက်တဲ့ပြဿနာလေးတွေအခက်ခဲလေးတွေဒါကိုယ့်အတွက်ကံအထောက်ပံ့နေရရှိပြီးတော့မှအဆင်ပြေလာပါလိမ့်မယ်ခင်ဗျာပေါ့နော်ဒါလေးကလစ်ပိုရေရီယာလေးပါဟောင်းနေပြီကောင်းနေတဲ့ရေဒီယာလေးဖြစ်ပါတယ်။ Okay ဆိုတော့ဒါလေးပို့ရေဒီယာလေးပို့ရေဒီယာပြီးပြီနော်။ထားရနေကြည့်နေပါတယ်။ဟုတ်ကဲ့ပါခင်ဗျ။ဟုတ်ကဲ့ပါခင်ဗျ။ဟုတ်ကဲ့ပါခင်ဗျ။ Okay ဟုတ်။အဲ့ဒါဆိုနားလည်ပြီနော်မိတ်ဆွေတို့လေးပို့ရေဒီယာလေးကိုနားလည်ပြီနော်။လေးပို့ရေဒီယာလေးရပြီနော်။ Okay ဆရာပြောတာအကုန်အဆင်ပြေပါတယ်။ဟုတ်ကဲ့ပါခင်ဗျ။ဟုတ်ကဲ့ပါခင်ဗျ။ဟုတ်ကဲ့ပါခင်ဗျ။ကျွန်တော်ရေဒီယာအဆင်ပြေပြီတယ်မိတ်ဆွေတို့ဒီလားလောက်တာလောက်။ Okay နောက်တစ်ခုပြပြမယ်။နောက်တစ်ခုကကျွန်တော်သူကဘယ်လိုလဲဆိုတော့ကျွန်တော်တို့ထမင်းချက်တဲ့ထမင်းအိုးလိုပါတယ်။ထမင်းပေါင်းအိုးလိုပါတယ်ပေါ့နော်။ဆိုတော့ကိုကိုရိုင်းကဟိုလျှက်စစ်ပေါင်းနဲ့တဲတယ်ဆိုလို့ရှိရင်လျှက်စစ်ပေါင်းတစ်ချက်လို့တယ်လျှက်စစ်ပေါင်းဆိုတာဒီထမင်းဆန်ချင့်ပြီးထဲ့တယ်ထမင်းဥတဲတဲ့ဒီထမင်းပေါင်းလို့ရတယ်ခေါ့နော်အဲ့ဒါဆိုတော့ထမင်းပေါင်းရပြီဆိုရင်ကိုယ့်ရဲ့ပတ်ဆိုင်ကိုယ့်ရဲ့ပတ်ဆိုင်ကိုဒီထမင်းပေါင်းလေးကျမထဲ့ညာကင်း9နာရီလောက်မှလောက်ပါမှာညာကင်း9နာရီလောက်မှကိုဒီထမင်းချက်တဲ့အိုးလေးကိုကျွန်တော်ပတ်ဆိုင်လေးကိုထည့်ထားမနက်ခင်းနိုးရတယ်အဲ့ထမင်းပေါင်းလေးကပတ်ဆိုင်ကိုပြန်နှုတ်ပြောမှာငွေကြီးနဲ့ပတ်သက်လို့အဆင်ပြေပါသေးဆိုရင်မှစူတာလိုက်ပါဒါဆိုရင်ငွေကြီးနဲ့ပတ်သက်လို့တည်သူတာထူးထူးခြားခြားလေးကိုငွေဝင်စီပါလေခင်ဗျဒါလေးကတော့ထမင်းပေါင်းလေးနဲ့လောက်ရတဲ့ထမင်းပေါင်းနဲ့တဲမှာလောက်ရတဲ့ရည်ရည်လေးပါနည်းနည်းလေးတော့ခက်တရအောင်ရှိပါတယ်ဒါပေမဲ့တော်တော်များများလေးအဆင်ပြေပါတယ်ဒီအတွက်ကြောင့်မလို့ကိုကိုရိုင်ကငွေကြီးနဲ့ပတ်သက်လို့အခက်အခဲလေးကြုံရမယ်ဆိုရင်ဒီရည်ရည်လေးကိုလည်းမိထားလို့မရပါဘူးဒီရည်ရည်လေးကိုလည်းစမ်းတက်ပါတယ်ခင်ဗျအဲ့ဒါဆိုလစ်ပိုရည်ရည်ရေကျွန်တော်ခုနပြောသွားတဲ့ထမင်းပေါင်းရည်ရည်ရေဒါလေးကိုလောက်ထားပေးပါနော်ထမင်းပေါင်းရည်ရည်โอเคสรยาเนี่ย2คู่ยาพี่เนาะยาเนี่ย2คู่ยาพี่เนาะยาเนี่ย2คู่ยาพี่เอ้อแล้วทุกตัวนัมเบอร์3ยาเนี่ยนัมเบอร์3ยาเนี่ยจะเราเราสั่นเนี่ยละพัด6เนี่ยลงไปยาเนี่ยสั่นเยละพัด6เนี่ยลงไปยาเนี่ยใช่ติล่ะสั่นเนี่ยละพัด6เนี่ยลงอ่ะอะไรบลูเลยสรเราพังกวด4เท่มาพังกวดป่ะเนาะพังกวด4เท่มาพังกวดแท้มาเราอาจารย์ทรงสั่นนี่โอแท้ไปยาไปพี่อบอนี่ละพัด6นี่แท้มาပြန်လာနေကျွန်တော်တို့အဲ့ဒီဟိုဟာပုံလေးဒီထည့်ထားတဲ့ဖက်ခွက်လေးကိုအပေါ်ကနေတခုခုနဲ့အုပ်ထားပေးလိုက်ပါအဲ့ဒါဆိုလို့ရှိရင်ငွေကြီးနဲ့ပတ်သက်ပြီးတော့မှကျွန်တော်ဓာတ်ဆိုင်တဲ့ရည်ရည်လေးဖြစ်တော်ပါလိမ့်မယ်အဖက်ချက်ပြင်းစံအပေါ်ကနေဖက်ခွက်ကအမဲရောင်လေးဖက်ခွက်ကအမဲရောင်ဖြစ်မယ်ဆိုတော့ရပါတယ်ဖက်ခွက်တခုဖြစ်မယ်ဆိုရတယ်ပြီးတော့အပေါ်ကနေအဖုံးလေးနဲ့အုပ်ထားပေးပါဖျားကြောင်းတော်နိမ့်နာမှာလုပ်လို့ရတယ်ထမင်းပေါင်းရည်ရည်ကအခုဒီနေ့ညလုပ်မယ်ဆိုတော့လုပ်လို့ရတယ်ခင်ဗျအဆင်ပြေတယ်အဲ့ရည်ရည်လေးထမင်းပေါင်းရည်ရည်လွယ်လွယ်လေးပါပဲထမင်းပေါင်းရည်ရည်ကကိုယ့်ပတ်ဆိုင်လေးတွေကိုထမင်းချက်တဲ့အိုးထဲမှာထည့်ထားလိုက်ညာကင်းအချိန်လောက်မှထည့်ထားလိုက်ဗျ9နာရီ10နာရီလောက်ထည့်ထားလိုက်ထည့်ထားပြီးတော့မှမထားပြီးမှအိတ်ပေါ့နော်အိတ်လိုက်ပေါ့နော်မနက်ခင်းနိုးရတဲ့ပတ်ဆိုင်ကိုပြန်ယူဝင်ဝင်ပါသေးဆိုမှစုတောင်းဒါလေးပဲတော်တော်လေးပဲဆန်နဲ့တစ်ဖက်ချောင်းရည်ရည်တော်တော်စိုးရနေကျွန်တော်ဖက်ကွက်လေးတစ်ခွက်ထည့်မှာပေါ့နော်ဖက်ကွက်လေးတစ်ခွက်ထည့်မှာဆန်ထည့်ပါပြီးရင်ဘွားနဲ့လက်ဖက်ချောင်းထည့်ပါပြီးရင်ဘွားနဲ့ဖုံးလေးနဲ့ဖုံးထားလိုက်ပါဆိုတော့အဲ့ဒါအဲ့ရည်ရည်လေးပဲဖြစ်ပါတယ်အဲ့ဒါလေးကကျွန်တော်ဓာတ်ဆိုင်တဲ့ရည်ရည်လေးပါဒါလေးကကျွန်တော်ဖျားကြောင်းဆောင်အနီးနားလေးမှာထားပြီးလုပ်ရပါတယ်ခင်ဗျာကိုယ့်ရဲ့အိတ်ခမ်းလေးကသဘွဲကုန်လေးတစ်ခုပေါ်မှာထားပေးမယ်ဆိုလို့ရပါတယ်ခင်ဗျာအခုလုပ်မယ်ဆိုလို့ရပါတယ်ရေဒီယာလေးကကျွန်တော်ဒါမိတ်ဆွေတို့ရေဒီယာလေးပြန်ပြီးတော့စွန့်နှုတ်ပြီးပြန်ပြောပြတာတဲရေဒီယာဆိုတာရှိသေးတယ်ဒါကနံပါတ်၄နံပါတ်၄ကတဲရေဒီယာတဲရေဒီယာဆိုတာရှိသေးတယ်တဲရေဒီယာကိုသိတဲ့သူတွေရှိမယ်ဆိုတော့တစ်ချက်လက်လေးထောင်ပေးပါအောင်တဲရေဒီယာသိတဲ့သူရှိလားတဲနဲ့လိုရတဲ့ရေဒီယာလေးရှိပါတယ်ရေဒီယာကျွန်တော်ခုပြောခဲ့တဲ့၃ခုရှိသွားပြီနော်လစ်ပိုရေဒီယာရင်ထမင်းပေါင်းရေဒီယာလေးရင်ဆန်နဲ့လက်ဖက်ချောင်းရေဒီယာလေးရင်နောက်တစ်ခုကတဲရေဒီယာရှိပါတယ်ဆရာရည်ရည်အမြဲလို့ဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ပါခင်ဗျဟုတ်ထမင်းပေါင်းကလှုပ်ဖူးပြီးပြန်လှုပ်လို့ရလားအာကြားတာပေါ်မှာနှစ်တွေကြာသွားပြီလေလှုပ်လို့ရရင်မှလှုပ်လို့ရတယ်ခင်ဗျလှုပ်လို့ရတယ်ခင်ဗျအသေးရည်ရည်လေးကကျွန်တော်သူကနှစ်ပိုင်းရှိနံပါတ်1တစ်ပိုင်းကကျွန်တော်တို့ကအသေးရည်ရည်ဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်လင်မန်းလေးတစ်ချက်ထဲမှာပေါ့နော်ဒါအောင်လို့ရှင်တယ်ထမင်းစားတဲ့ဇလုံးဖြစ်ဖြစ်ဗျာတခုခုပေါ့နော်အဲ့ထဲမှာကျွန်တော်သေးရည်ထည့်ပြရပါမယ်အပြည့်အဲ့တဲ့ထည့်ပြီးသွားပြီဆိုလို့ရှိရင်အဲ့ဒီတဲတွေဘောကနေပြီးတော့မှာပေါ့နော်ဘောဝင်နေတစ်ချောင်းလို့ဒီစိုက်ထားပြရတာပါဘောဝင်နေတစ်ချောင်းပေါ့နော်ဘောဝင်နေဒီလိုလေးဘောဝင်နေတစ်ချောင်းဒါတဲထည့်ထားဖန်ကွာလေးဘောဝင်နေတစ်ချောင်းစိုက်ထားပေးလိုက်ပါဒါလေးကတဲရည်ရည်လေးဖြစ်ပါတယ်နောက်ထပ်တဲရည်ရည်ဒုတိယတစ်ပိုင်းကျတော့ကျွန်တော်ကဘာလို့ရလဲဆိုတော့အဲ့တဲတွေထည့်ထားတဲ့ဟာကြီးတွေမှာသူကဘာလို့ရလဲဆိုတော့အပေါ်ကနေဝင်ဝင်ပါသေးဆိုစာလေးရေးပြီးတော့မှဒီဘောဝင်နေနဲ့ညှက်ပြီးတော့မှဘောဝင်နေလို့ဖြစ်ပြီပေါ့နော်တခုခုနဲ့ညှက်ပြီးတော့မှအပေါ်ကထောင်ထားပေးရတာအဲ့ဒါလေးတဲရည်ရည်ဖြစ်ပါတယ်ဆိုတဲ့ရည်ရည်ကဖက်ကွက်လေးတစ်ခွက်ထဲမှာတဲရည်ထည့်ပြီးတော့ဘောကနေဘောဝင်လေးထောင်ထားပြီးဒါလည်းဓာတ်ဆင်တဲ့ရည်ရည်လေးပဲကိုအိတ်တဲ့အိယာနီးနာမထားသဘုတ်ဖျားကြောက်ကောင်နီးနာမထားအဲကန်အင်းအဲကန်မှထိုင်ထားဒါဆိုအဆင်ပြေတယ်ခင်ဗျဒါကလည်းရည်ရည်လေးတစ်ခုပဲအဲဆိုရည်ရည်ဒီနေ့ပြောခဲ့တာ1 2 3 4
ရရလေးခုနော်ပြန်ပြောပေးခဲ့ရနော်မိတ်ဆွေတို့ကိုမတည်သေးတဲ့သူတွေရှိနိုင်တယ်လေနော်တခုချင်းစီလောက်သွားမလားဟုတ်ကဲ့ပါခင်ဗျတခုချင်းစီလောက်သွားလို့လည်းရပါတယ်ခင်ဗျဟုတ်ဘယ်လိုမှကျေးဇူးတင်ပါတယ်ခင်ဗျ